တမနိဆုံးဖြတ်ချက်တွေနဲ့အစပြုခဲ့ကြသောနှစ်သစ်များတို့မဟုတ်ရောက်လာတော့မဲ့2026ရုပ်ရှင်တဲ့အပြန်လန်းမေခွန်းလေးနဲ့ပဲအစပြုလိုက်ချင်ပါတယ်ကျွန်တော်အပါဝင်လူအများစုဟာနှစ်သစ်မှာစိတ်သစ်လူသစ်အပြောင်းလဲအသစ်တွေနဲ့ဘဝခီးဆက်ဖို့ပြင်ဆင်နေကြတဲ့သူတွေပါတို့ပေမဲ့လက်တွေ့ကြတဲ့ခါသီးလာသောအမှန်တရားတစ်ခုကဘာလဲဆိုတော့အဟောင်းကိုမပြောင်းလဲနိုင်ဘဲနဲ့တော့အသစ်ဆိုတာမမွေးဖွားလာနိုင်ပါဘူးဆိုတဲ့အချက်ပါပဲထို့ကြောင့်ကျွန်တော်တို့ရဲ့အသိကအလုံးမဖြစ်ခဲ့သောအဟောင်းများကိုအသစ်သောသင်ယူလေ့လာမှုတွေနဲ့အစာထိုးပြောင်းလဲနိုင်အောင်ကြိုးစားရင်းပိုကောင်းတဲ့2026နှစ်ထဲကိုအတူတူခုံဝင်လိုက်ကြပါစို့လို့လည်းတိုက်တွန်းချင်ပါတယ်ကျွန်တော်တို့အားလုံးရဲ့အသိကတူညီသောအလုံးမဖြစ်ခဲ့တဲ့အဟောင်းပေါင်း1000ကိုအတူတူတူးဆွခွင့်ပြုပါနံပါတ်1အနေနဲ့အဟောင်းပေါင်း1000ရဲ့ထိပ်စီးဖြစ်တဲ့ကျမ်းမာရေးကိုလည်း2026မှာပိုကောင်းယူဆိုင်ကြရအောင်ပါကျမ်းမာမှာပဲစိတ်သွားတိုင်းကိုပါမယ်ဆိုတာကိုသတိချက်စေချင်ပါတယ်အတိတ်ရဲ့10ကဏ္ဍမှာရက်တည်နေတဲ့ငွေကြေးကိုလည်း2026မှာပိုပြီးရှာနိုင်ကြပါစေလို့လည်းဆန္ဒပြုပါတယ်ငွေကြေးဟာအရာတော့မဟုတ်ပေမဲ့အရာတိုင်းအတွက်ငွေကြေးကိုကျွန်တော်တို့လိုအပ်ပါတယ်အတိတ်ရဲ့ယာကဏ္ဍမှာရက်တည်နေတဲ့ကိုစီပိုင်ဆိုင်ထားကြတဲ့အလုပ်တွေကိုလည်းလာမယ့်2026မှာပုံမစမ်းသစ်ကောင်းမွန်အောင်လှုပ်ဆောင်နိုင်ကြပါစေလို့လည်းဆန္ဒပြုပါတယ်အလုပ်လုပ်ခြင်းဆိုတာကလည်းကျွန်တော်တို့ရဲ့ဘဝအတိတ်ပဲကိုပုံဖော်နေခြင်းတစ်မျိုးဖြစ်နေလို့ပါအဟောင်းထဲကမှထောင်ကနန်းမှာရက်တည်နေတဲ့မိသားစုဆိုတဲ့ချစ်စရာကောင်းတဲ့မေတ္တာအတိုက်အမြုံလေးအပေါ်မှာလဲလာမယ့်2026မှာအချစ်တွေရော့မသွားပါစေနဲ့လို့ချစ်ခင်စွာသတိပေးလိုက်ပါရစေ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အားလုံးရှောက်လန်းကြတဲ့ဘဝခီးရဲ့အဆုံးသက်မှာအမြဲတမ်းစစ်မှန်တဲ့အပြုံးနဲ့ကျွန်တော်တို့ရဲ့အိမ်အပြန်ခီးကိုစီးကြိုနေတဲ့သူတွေဖြစ်နေကြလို့ပါပဲ။အဟောင်းပေါင်း1000ရဲ့နောက်ဆုံး lucky number လေးဖြစ်တဲ့ကျွန်တော်တို့အားလုံးရဲ့ကိုစီမတူညီတဲ့အမြင့်ဆုံးတန်ဖိုးတွေနဲ့အိမ်မက်တွေကိုလည်းဆက်ပြီးဖန်ဆုပ်ထားရင်းလာမယ့်2026မှာအကောင့်ထဲပေါ်နိုင်ကြပါစေလို့လည်းဆန္ဒပြုပါတယ်ကျွန်တော်တို့ကိုစီမှာရှိကြတဲ့အိမ်မက်တွေကအတိတ်ပဲရှိတဲ့ဘဝတစ်ခုကိုပေါ်ကျူးပေးနိုင်မဲ့အဓိကအကျဆုံးမောင်းနှင်အားတစ်ခုဖြစ်နေလို့ပါပဲဒါအတွက်ကြောင့်လေးစားချစ်ခင်ရတဲ့အမျိုးတွေအားလုံးပဲလာမယ့်2026နှစ်သစ်အတွက်အစံတင်ဖြစ်နေကြမယ်လို့ယုံကြည်မျှော်လင့်လက်အားလုံးကို Happy New Year 2026လို့နှုတ်ဆက်လိုက်ပါရစေအားလုံးပဲကောင်းသောနေ့ပါ